မလေးတဲ့ဟိုဘယ်ခေါ်လဲပတ်စံလေးဘာတဲ့တရားလေးရစားလေးတံမိုးထားတယ်ဒီလားဟိုဘယ်လိုမှမလဲပေါ့လိုအပ်လို့တုံးလိုက်ရတယ်တုံးလိုက်ရတယ်အစားအသောက်ဆိုလို့လေဟိုဘယ်လိုမှမလဲစားလိုက်စားလို့ကုန်သွားတယ်ဆိုရင်အမကျေနပ်တယ်ဒီလားဟိုအာကိုမစားဘဲနဲ့စုွယ်တယ်ဝယ်အများကြီးတည်ရမလားဟိုမသိရင်ဒီမိသားစုတွေပဲစားမယ်ကိစ္စအောင်ဟိုတုံးရင်စားတော့ဝယ်ရဲဆိုရင်မမကြိုက်ဘူးအဲအဲ့ရအမမျိုးသားအမနဲ့ကတော့တားချေတော့တည်ရလားအဲ့လိုမျိုးအဲသူမြေအစားနဲ့ပဲပြသလာတဲ့ကက်စီနိုတွေပြောရမှာကက်စီနိုပြောတော့ကိုကိုတို့တစ်ခါကြရင်ဝေခွဲမရအောင်တုံးကျင်တယ်တစ်ခါကြရင်လည်းလက်ကအရန်ဖွာပြီးတုံးနေပြန်အောင်အဲ့လိုမျိုးပြည့်လေအမတုံးနေဆိုရင်လည်းအမတကယ်ကြိုက်မှဝယ်ရပါအဲအလီလေးတော့တိတ်မဝယ်ဘူးအဲချွေတာတယ်ချွေတာတယ်ဆိုပေမဲ့လေဘောနော်အဝင်စားတွေပါရတော့ဒီချိန်မှာဘဲမှသွားနေသွားနေရမရှိတော့တိတ်တော့အာရုံမရှိဘူးဘောနော်အဓိကချွေတာလို့မရတာတော့အစားတောင်းနဲ့ဈေးဝါဘောနော်စားတောင်းနဲ့ဈေးဝါတော့ညီမလေးအဲ့နေရာတော့သွားပြီးချွေတာလို့မရအောင်အခုချိန်မှာတည်ရမလားအဲချွေတာလို့မရတာအတတ်နိုင်ဆုံးတော့ချွေတာတယ်အဲကိုရီဟိုကိုရီကကြတော့အဆင်ပြေတယ်သူရထင်နေကြတာလေအမကိုရီမှလည်းကိုရီအမြောက်ဟိုလောကကိုရီးယားလုပ်ငန်းအနည်းရောပေါ့နော်ဟိုအကုန်လုံးထိခိုက်ကြတာပဲအနည်းနဲ့များပဲအကုန်လုံးထိခိုက်ကြတာပဲဆိုတော့အမတို့လည်းထွေတားရတာပဲအမတို့လည်းတောက်ပေးပါလေကြိုက်ဟိုလောကကလေးတွေဦးစားပေးတယ်ဟာဦးစားပေးပေါ့နော်ဒီတရက်လေးတော့ဘလူလေးတော့ဘလူထွေတားပြီးသုံးလိုက်မယ်အဲ့လိုမျိုးပေါ့နော်ကိုကလည်းကိုတော့တွတ်နေရတာပေါ့မတွတ်အောင်ဆိုတာတော့မရှိဘူးအမတို့လည်းတကယ်ထွေတားပါတယ်အဲ့မဲ့ဟိုအစားတောင်းနေစီဝါတော့တိတ်ပြီးတော့ချူတာလို့မရအောင်ပေါ့နော်အဲ့ဒါတော့ဟိုကိုကစားမဖြစ်မှာစေးဝါဆိုလည်းစောင့်မဖြစ်မှာအဲ့လိုမျိုးလေးပေါ့နော်ကျန်တာကတော့ချူတာပါတယ်ဟုတ်ဘုံလဲဆိုအမတို့ဒီအမအမျိုးသားယုံဆိုလုံးဝပိတ်ထားတယ်ဖြစ်သွားတော့ဝင်ငွေကလုံးဝမရှိဘူးငွေမရှိပဲနဲ့ထွက်ငွေတွေပဲများနေတာပေါ့နော်ထွက်ငွေတွေကြီးပဲဝင်ငွေဒါတော့လူတိုင်းမှာပဲလူတိုင်းပဲကြုံတွေ့နေရတာဒါပေမဲ့လည်းဘလို့ဘုံလဲဆိုဒါကြီးကဘယ်သူမှဖြစ်ချင်တာမဟုတ်ဘူးဖြစ်ချင်တဲ့ဟာယူမဟုတ်ပဲねဒါရုတ်တရက်ကြီးဖြစ်လာတာမလဲမချောင်သားလို့ကြုံလာပြီဆိုတော့အကောင်းဆုံးဘယ်လိုဖြတ်တန်းကြရမလဲပေါ့နော်အဲ့လိုမျိုးပဲအမတို့အကောင်းဆုံးဖြတ်တန်းရတာပဲပေါ့နော်ဟိုဒါကတော့ဘယ်သူမှဟိုကြုံကြည်ရမယ့်ဟာယူမဟုတ်ဘူးပထမဝေးကျွန်တော်လေးပျောက်ပေါ့နော်စိတ်ပြေလိုက်ပျောက်လေးဖြစ်အောင်ဆိုပြီးတော့ဟိုဝလေးဝယ်လိုက်ဒီလေးဝယ်လိုက်အားနေတော့လေး Facebook ကိုပဲကြည့်ပြီးတော့လေး online shopping ရတက်လာသမျှဟာလေးတွေဩအော်ဒါလေးကလိုတာပဲနည်းနည်းဝယ်လိုက်အဲဟိုလေးကလိုတာဝယ်လိုက်အခုကြတော့လေအာတော်ပြီတော်ပြီမနေ့စိတ်ကိုဖြောင်းထားရတယ်ဝယ်တော့ဝယ်တော့ဝယ်တော့စိတ်ကိုမနေ့ကိုလျှော်ထားရတယ်ဒီလားဘာလို့ဆိုလူကနေဟိုဘယ်မှမသွားမလားတဲ့ခါဒီလေးဝယ်ပြီးတော့လေအဲအဲ့လိုစိတ်ချနေမှုလေးဟိုယူတာပေါ့နော်အမှန်တကယ်တော့ဒါတွေကဟိုလုံးဝမလိုအပ်ပဲလေတကယ်တကယ်အရေးကြီးတာဝယ်ဟိုဟာအရေးကြီးတဲ့ဟာစပေးရမယ်ဆိုတဲ့စိတ်နဲ့အခုအမတော့ဒီ second wave မှာလုံးဝမဝင်တော့ဘူးအမလေးတဲ့ဟိုဘယ်ခေါ်လဲပတ်စံလေးဘာတဲ့တရားလေးရစားလေးတံမိုးထားတယ်ဒီလားဟိုဘယ်လိုမှမလဲပေါ့လိုအပ်လို့တုံးလိုက်ရတယ်တုံးလိုက်ရတယ်အစားအသောက်ဆိုလို့လေဟိုဘယ်လိုမှမလဲစားလိုက်စားလို့ကုန်သွားတယ်ဆိုရင်အမကျေနပ်တယ်ဒီလားမစားဘဲနဲ့အဲ့လိုအလေလွင့်နေများပြီးလွင့်ပြစ်လိုက်ရတာတို့ဘာလို့ဆိုရင်တော့အမအရန်နဲ့ပြောရတယ်တိလားအဲ့ဟိုဘာဟိုတစ်ဆက်50တရားဒါပေမဲ့တုံးလိုက်တယ်ငါးလောင်းတစ်တောင်တုံးလိုက်တယ်ကုန်သွားတယ်လက်ခံတယ်အဲတခါကြလို့ရှိရင်လေဟိုအာကိုမစားဘဲနဲ့စုွယ်တယ်ဝယ်အများကြီးတိရမလားဟိုမသိရင်ဒီမိသားစုတွေပဲစားမယ်ကိစ္စအောင်ဟိုတုံးရင်စားတော့ဝယ်ရဲဆိုရင်အမမကြိုက်ဘူးအဲအဲ့ရအမမျိုးသားအမကတော့တားချေတော့တိရလားအဲ့လိုမျိုးအဲသူမြေအစားနဲ့ပဲပြတ်တလာတက်ရတာအဲ့လိုသူဆိုလို့ရှိရင်အရန်ဟိုအစားတော့ဝယ်လောဘကြီးရဲ့အရန်ဝယ်တာအာပေါမုတ်တိဆိုလို့ရှိရင်လည်းဟို3-4အိမ်သားတော့ဝယ်သလားအောင်မရအဲ့လိုအရန်ဝယ်အမကတော့အစားတော့ဆိုကိုစားနိုင်တော့လေးပဲအဲအဲ့လိုမျိုးပေါ့နော်အဲ့လိုဆိုကက်စီနိုတွေပြောအောင်လားကက်စီနိုပြောအောင်လားကိုတော့မသိတော့ဘူးဒါပေမဲ့လည်းဟိုလိုအပ်တဲ့နေရာဆိုရင်အမဝယ်တယ်အတကုံဝယ်တယ်လိုအပ်တယ်တကယ်လိုအပ်ပြီဆိုလို့ရှိရင်အမအတကုံဝယ်တယ်ဟိုဘယ်လိုခေါ်မလဲကိုပေးသိတဲ့လူဆိုလို့ရှိရင်ကိုညီသိတဲ့လူဆိုလို့ရှိရင်ပေးသိတာဆိုရင်တကယ်ပေးတယ်ဟိုသူတို့တကယ်လိုအပ်တဲ့လူဆိုလို့ရှိရင်ပေးလိုက်တယ်ကူညီလိုက်တယ်အဲသူတကယ်သုံးလိုက်ရတယ်ဆိုရင်ဘာပဲကိုပီတီဖြစ်တယ်ဒီတဲ့မှာဘာမှမဟုတ်ပဲねအဲ့လိုမျိုးဟိုအိမ်မှာလည်းမလိုအပ်တဲ့ပစ္စည်းတွေအပိုတွေပေါ့နော်တခါကျရင်ဘာရမို့ဝင်မိလိုက်တာဆိုလို့ဆိုရမှာနှမျောတယ်သိလားဟိုတကယ်မလိုအပ်ပဲねဝင်လိုက်တာတော့ဘာလို့ဆိုရင်တော့အရင်နှမျောတယ်ကက်စီနိုတွေပြောရမှာကက်စီနိုပြောတော့ကိုကိုတခါကျရင်ဝေခွဲမရအောင်သ
ုံးချင်တဲ့ခါကျရင်လည်းလက်ကအရန်ပွာပြီးတုံးနေပြန်ပါအဲ့လိုမဲ့လေအမတုံးနေဆိုရင်လည်းအမတကယ်ကြိုက်မှဝယ်တာပါအဲအလီလေးတော့တိတ်မဝယ်ဘူးအပြိုတော့ကတော့ရှင်းပြတာအမပတ်စံကိုမကင်တာပတ်စံကိုမကင်တတ်တာဟိုဟိုကလေဟိုမိဘကဟိုကအမေကိုအမေနဲ့ပဲနေတော့လေအမေကိုကိုရဲ့လောကကလေပေးလိုက်လို့အမေကပြုံးနေဆိုအဲ့ PT လေးပဲအမကလိုချင်တာလေလိုချင်တာအဲ့အမအမေကိုပေးတယ်ပေးသွားအမလိုအပ်တဲ့ဟာလေးကိုပဲအမသုံးနေတဲ့ဟာလေးကိုလက်ဖြန့်ပြန်တောင်းတယ်ဒါမသုံးတတ်ဘူးအမပြောရရင်ပေါ့နော်ဒီအိမ်အောင်ကြရတဲ့အခါကျတော့နည်းနည်းအခက်အခဲလေးတော့ဖြစ်တာပေါ့အဲ့အခါကျတော့မှအမအော်ဆီစနစ်နဲ့ဘယ်လိုသုံးရမလဲအမေကတော့သင်မိတာပေါ့နော်အိမ်အောင်ကြသွားရဆိုလို့ရှိရင်ပတ်စံလေးကိုဘလို့ပေါ့နော်အဆီနစ်စနစ်နဲ့ဘယ်လိုသုံးမလဲဘာများဆိုတော့အမေတို့စီရရဲ့ညောင်းလုံးလုပ်တဲ့ခါကျတော့သူ့ရဲ့စီးစနစ်ရေပေါ့နော်အဲအဲ2မျိုးပေါင်းပြီးတော့သုံးတတ်တော့